အားလုံးမင်္ဂလာပါရှင်ပြည့်ရတော့မာစတာရှက်မြန်မာစီဇန်2ကပြည့်ပြီပါဒီနေ့ဖူဒီပြည့်ချက်ပြပေးမယ်ဟင်းမွေးလေးရတော့ငနှန်းအင်ချက်လေးရလေးပဲဖြစ်ပါတယ်ရှင်ပါဝင်ပစ္စည်းတွေအနေနဲ့ကြက်တော်နီကြက်တော်ဖြူငရုတ်သီးစိန်ခရမ်းချင်သီးစပယ်လင်းနဲ့ရှမ်းနန်းနန်းတို့ပဲဖြစ်ပါတယ်ရှမ်းနန်းနန်းအယိုးပိုင်းကိုဟင်းစီတက်တဲ့နေရာမှာအသုံးပြုပေးမှာဖြစ်ပြီးတော့အရွက်တွေကိုတော့
ဒီနေ့ကျွန်တော်တို့ရဲ့ဆက်ရှိုးစပယ်လင်းနဲ့ကြက်သွန်ဖြူတို့ကိုလည်းတိတ်ပေးထားလိုက်ပါတယ်။ငါးကိုမယ်ရီနေ့လုပ်တဲ့နေရာမှာဆိုရင်တော့အရင်ဆုံးစားစွန်းနှင်းနဲ့နေပေးထားပါတယ်။ပြီးရင်တော့ငါးညှိနဲ့ပျောက်ဖို့နဲ့ငါးချက်တဲ့နေရာမှာကြည်မသွားဘူးအတွက်တမ်းမြာရေလေးကိုအသုံးဖြူပေးပါမယ်။တမ်းမြာရေကိုအခုလိုမျိုးငါးနဲ့နှစ်တဲ့နေရာမှာ ထည့်ပေးနိုင်တယ်လို့ငါးဟင်းချက်တဲ့နေရာမှာမကြီးမဲ့ရေထည့်လို့ရှင်နဲ့ငါးရေကြီးမသွားစေပါဘူး။အဲ့ဒီတော့မိမိနှစ်သက်တဲ့နီးနံကိုအသုံးပြုပေးနိုင်ပါတယ်။ဒီငါးကချက်တဲ့နေရာမှာအလွယ်တကူကြည်စီတက်တဲ့အတွက်ကြောင့်မို့လို့ပါ။အိုးပူလာပြီဆိုရင်တော့စီကိုဟင်းချက်စုံနဲ့တစ်စုံခွဲအသုံးပြုပေးပါတယ်။စီပူလာပြီဆိုရင်တော့အတင်းကျိတ်ထားတဲ့ကြက်သွန်နီးကိုထည့်ပြီးတော့စီတက်ပေးပါတယ်။စီအင
ဒီနေ့ကျွန်တော်တို့ရဲ့အချိန်ညနေအောင်ထောင်းပြီးတော့ပဲဖြစ်ဖြစ်အသုံးပြုပေးစေချင်ပါတယ်။တခြားအသားဟင်းတွေလိုမျိုးအသားကြက်တာကိုစောင့်နေတဲ့အချိန်အတွင်းမှာကြက်သွန်နီလေးကြည်သွားမှာပဲလေဆိုပြီးတော့လုံလုံမရပါဘူး။ဒီငနက်ဟင်းကငါးထည့်ပြီးတာနဲ့အချိန်ခဏလေးအတွင်းမှာအိုးချရတာမို့လို့ပါ။ ကျက်တော်နေစီတက်တာရွှေနေအောင်တန်းလာပြီဆိုရင်တော့ဆက်နွှဲအနေငယ်ထည့်ပေးပါမယ်။ငါးနေနဲ့တက်နေရမှာဆက်နွှဲပါပြီးသားမို့လို့အများကြီးထက်ထည့်စရာမလိုတော့ပါဘူး။ပြီးရင်တော့အရာအတွက်ကိုအဆက်အရသာအတွက်ကိုအခုပြပြထားရဲဆုံးနဲ့ငရုတ်သီးမုတ်အသုံးဆုံးလောက်ထည့်ပေးပါရစေ။အခုလိုမျိုးစီလဲပြန်လာပြီးစီတက်တာငရုတ်သီးနဲ့လည်းပျောက်သွားပြီဆိုရင်တော့ပြည့်ချက်နေကြအတိုင်းပြည့်ချက်တဲ့ပုံစံအတိုင်းပ
ထည့်လို့ ရပြီဖြစ်တယ်လို့ စားလေးလည်းထည့်ပေးလိုက်ပါရယ် ဟင်းနဲ့ထဲမှာ အရသာရှိစေဖို့အတွက် စီသက်နေစဉ်အတွင်းမှာ စားထည့်ပေးရခြင်းဖြစ်ပါရယ် ပြီးရင်တော့ ခရမ်းကျင်သီးတွေကို ဟင်းနဲ့ဖြစ်သွားတဲ့အထိ ကျဉ်ညက်နေအောင် စီသက်ပေးပါ ပါတစ်စုံထည့်ပေးလိုက်ပါမယ် ဒီလိုငါးချက်တုံးကစားငါးနယ်တုံးကလည်းစားပါပြီးသားဖြစ်တဲ့အတွက်စားကိုသတိထားပြီးတော့ထည့်ပေးရပါမယ်။ပြီးရင်တော့ရှေးတစ်စုံထည့်ပေးမယ်။ပြီးရင်တော့ဒါကိုခြေတို့ခရမ်းကျင်သီးတွေခြေသွားတဲ့အထိထည့်ပေးမယ်နော်ခရမ်းကျင်သီးခြေပြီးတော့အနှစ်ဖြစ်တဲ့အထိထည့်ပေးပါမယ်။ လိုမျိုးခရမ်းချင်းကြီးကလည်းသုံးပုံနှစ်ပုံကြေသွားပြီးဟင်းလေးကလည်းစီပြန်လာပြီဆိုရင်တော့အစင်းစစ်ထောင်းထားတဲ့ဇပလင်းတက်တုံဖြူနဲ့ရှမ်းနန်းအရိုးထောင်းထားတာတွေကိုထည့်ပြီးတော့စီတက်ပေးလိုက်ပါမယ်။အဲ့ခါကျရင်ဟင်းလေးဟာဆိုလို့ရှိရင်လုံးဝမှွေးတက်ပြီးတော့အရန်မှွေးတိုင်လာပါလိမ့်မယ်နော်။အဲ့တော့ဒီတက်တုံအဖြူဇပလင်းနဲ့ ဒီရှမ်းနန်းအမြင့်တို့ကိုထည့်ပြီးစီတက်ရင်းနဲ့ပြေတို့ခရမ်းချင်းစီမကြေတာတွေပါထပ်ပြီးတော့ကြေသွားအောင်လို့စီတက်ပေးလိုက်ပါမယ်နော်။အခုဆိုရင်ဟင်းနှစ်ကလုံးဝကိုမှွေးကြိုင်ပြီးတော့မှွေးတက်လာပါပြီနော်။ဒီနေ့တိုင်းငါးပင်လေးစားအစားရှိတဲ့ပင်လေးစားအမျိုးမျိုးကိုလည်းထပ်စားလို့ရပါတယ်။ ဟင်းနှစ်စီသက်တာလည်ပြေလိုချင်တဲ့အနေအထားတွေရောက်လာပြီးကြေသွားပြီဆိုလို့ရှိရင်တော့ခုနအစင်သက်နည်းနှက်ထားတဲ့ငါးတွေကိုထည့်လိုက်ပါတော့မယ်။ဒီထဲမှာတံများသေးလေးလေးထည့်ပြီးတော့နည်းနှက်ပေးထားပါတယ်နော်။အဲ့တော့ဒီငါးတွေထည့်ပြီးရင်တော့ပြေတို့ကဘာလဲဆိုတော့ဒီဇွန်းနဲ့မှွေလို့မရတော့ပါဘူးနော်။အဲ့တော့ဒါကတော့တံများသေးလေးထည့်ထားတဲ့ဟာပါ။အဲ့တော့ ငါးထည့်ပြီးသွားပြီဆိုလို့ရှင်တော့မှွေတဲ့နေရာမှာလုံးဝသတိထားပြီးတော့မှွေပေးရပါမယ်။ပြီးတော့ရှည်မှွေလေးအနေနဲ့ထည့်ပေးပါမယ်။ဒီငါးတွေကလည်းသူ့ဘာသူရှည်ထွက်လာအောင်ပါပါ။အဲ့တော့မှွေတဲ့အချိန်မှာပြီးတော့ဟိုလှုပ်ရမ်းပြီးတော့ပဲမှွေပေးရမယ်။ပြီးသွားလို့ရှင်ငါးတွင်းလေးတွေကိုနေရာလေး
ဒီအနေအားလေးချပေးသားလို့ရမယ်ဖိုးတည်ပြီးဖိုးပြီးတော့မှွေလို့မရပါဘူးเนาะဒီကဆက်ပြီးသွားလို့ရှင်ပြည့်လို့အပေါ့အငံကြီးမယ်လို့ရှိရင်စားအမမဟုတ်ရင်ငံပြားလေးကိုတွဲဖက်ပြီးတော့ထည့်ပေးနိုင်တယ် ကိုကအချို့မအသားမိုးကြိုက်လို့ရှင်လဲထည့်ပေးလို့ရတယ်အဲ့ဒါဆိုလို့ရှင်တော့ဒီဟင်းလေးကနောက်ဆုံးကြလို့ရှင်ပြေလို့လိုအပ်တယ်ဒီကိုထည့်ခြင်းနဲ့ဟင်းခတ်အမွှေးအကြိုင်တစ်ခုခုထည့်လိုက်လို့ရှင်တော့ဟင်းလေးကရသွားပါပြီဥပမာနန်းနန်းမင်းကြိုက်တဲ့သူကနန်းနန်းမင်းထည့်ရှမ်းနန်းနန်းကြိုက်တဲ့သူကရှမ်းနန်းနန်းထည့်နိုင်တယ်ပြီးသွားလို့ရှင်အဆက်အတွက်အမွှေးအတွက်ငြိုသီးစိမ်းလေးကြိုက်တ
ပြီးတော့ငပီလေးထည့်ပြီးတော့မယမ်းများရဲ့ငပီရဲ့မကြီးမဲ့ရဲ့မြုပ်သီးစင်းလေးရဲ့အဲ့လိုမျိုးပုံစံလေးနဲ့ချက်စားလို့ရပါတယ်เนาะအဲ့ဒါမျိုးလည်းနောက်အခေါက်ဒီမှာချက်ပြီးတော့တင်းဆက်ပြီးပါအောင်မယ်ရှင် အခုဆိုလို့ရှင်เนาะပြီးရအပေါင်းအငံလေးမြည်လိုက်တယ်နည်းနည်းလေးပေါ့နေရတဲ့အတွက်ငံများကြီးလေးထက်ထည့်ပြီးလိုက်တယ်ပထမတော့ငါးစားထည့်ပြီးသားဆိုတော့ အခုကဒီကခဏလေးပဲချက်ရတယ်เนาะခဏဆိုမှခဏလေးပဲချက်ရတယ်ပြီးတော့ပြီးရဒါကိုအရေးလေးနဲ့ချက်ပေးထားပါတယ်เนาะစီပြန်ကြီးမချက်ပေးထားဘူးအဲ့လိုမျိုးအခုလိုမျိုးအရေးလေးနည်းနည်းရှိနေတဲ့အခြေအနေမှာပြီးရအထင်းကိုချပါမယ်အဲ့တော့ပြီးရခဏထည့်မယ်လို့ပြောထားတယ်မရုပ်သေးသေးလေးထည့်လိုက်ပါမယ်ပြီးသွားလို့ရှင်เนาะမီးပိတ်လိုက်တော့မယ် ဒီပိတ်ပြီးသွားလို့ရှင်เนาะပြီးရဒီရှမ်းနန်နန်လေးတွေအုပ်ပြီးလိုက်မယ်เนาะဒါဆိုလို့ရှင်เนาะအရသာရှိတဲ့ဟင်းတစ်ခွက်ကိုရရှိပါပြီငနှက်ဟင်းတစ်ခွက်ကိုရရှိပါရှင်ပြီးလို့စားတဲ့အပြဲကြောင့်ဆိုတာဒီငနှက်ကနေရပါတယ်အဲ့တော့ဒီငနှက်ကိုလည်းဟင်းချက်ပြီးတော့စားလို့ရတယ်ဆိုတာလေးကိုပြေးရပြောပြ တင်တဲ့အတွက်ကြောင့်မလို့ဒီဟင်းချက်နီးလေးကိုတင်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်အားလုံးပဲတသားပြောနေကြတိုင်းပဲခုနောက်ဆုံးထိကြည့်ပေးကြတဲ့တယောက်ချင်းစီတိုင်းကိုပြေးရနေကျေးဇူးများဤတင်ပါတယ်ရှင် Foodie ပြေးကတင်ဆက်ပေးသမျှဟင်းချက်နီးဗီလော့တွေနဲ့ဤတင်းရှိုးတွေကိုလက်မလွတ်ချင်မှုဆိုရင်တော့ Foodie ပြေးကို Facebook နဲ့ YouTube နဲ့လည်းလုံးမှာ Like Follow နဲ့ Subscribe လုပ်ထားပေးလို့ရပါတယ်ရှင်ပြေးရနောက်ထပ်ပို့စီမှာထပ်ဆောင်ကြမယ်အားလုံးချစ်တဲ့တတ်တာ